ဘာကြောင့်မြင်မြင်ပျက်စီးသွားလဲဘာကြောင့်ကြာကြာခံတာလဲဘယ်ကိဘာကြောင့်ဒေါသဖြစ်တာလဲဘာကြောင့်ဟိုပျော့ရွှင်တာလဲเนาะဘာကြောင့်ပြဿနာဖြစ်တာလဲအဲ့တော့ဘာကြောင့်ဆိုတော့ဟွိုင်းဆိုတာဒီအတွေးခေါ်ကိုတိဆောက်တဲ့ကိစ္စတခုဖြစ်တယ်အဲ့တော့ဦးနောက်ကအလကားမနေဘူးရှိမှရှိတဲ့ဘုဒ္ဓတာတွေအကုန်လုံးအများအားဝင်နောက်ပြီးတော့မှဒါဘာကြောင့်လဲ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 ဆိုတော့အများအားစဉ်းစားနေတာအတွေးခေါ်တက်လာတယ်အဲ့လိုမစဉ်းစားဘူးပြန်ဘလောက်ပဲဘုဒ္ဓတာတွေရှိဘလောက်ပဲစာတွေဖတ်တာသူ့ရဲ့အတွေးခေါ်တက်မလာဘူးသူကပညာတတ်တယောက်ဘယ်တော့မှဖြစ်မလာဘူးဟုတ်ပြီနော်အဲ့တော့ပညာတတ်တယောက်ဖြစ်လာဖို့ဆိုတာဘုဒ္ဓတာများရမယ်အဲ့များတဲ့ဘုသူတ္တတွေအကုန်လုံးကိုဘာကြောင့်ဒီလိုဖြစ်တာလဲဒီဘုသူဘာကြောင့်မတူရတာလဲဘာကြောင့်တူရတာလဲเนาะဒါကိုအများအားဝင်တော့လစ်လာနေမှစဉ်းစားတွေးခေါ်နေမှသာလေအတွေးခေါ်တက်လာအဲ့ဆိုရင်ဘုသူတ္တနဲ့အတွေးခေါ်တက်လာလို့ရှိရင် तू ကဘယ်လိုပြောရဆိုရှင်ဟိုပညာတတ်တယောက်ဖြစ်လာပြီเนาะတိုးတော်လည်းပဲဆုံးဖြတ်ချက်ချနိုင်တဲ့လူတယောက်တော့မဖြစ်ဘူးဟုတ်ပြီเนาะပညာတတ်တယောက်ဖြစ်တယ်ပညာရှိတယောက်မဖြစ်သေးဘူးလို့ပြောရမှာပေါ့အတွေ့အကြုံလို့လေအတွေ့အကြုံရှိမှဒိန်းကနေဆုံးဖြတ်အချိန်မကုန်ဘူးတွေ့ကြုံရှိရင်အချိန်မကုန်ဘူးဘာလို့ तू ကကုန်ထားပြီးသားလေအတွေ့အကြုံဆိုတာလုတ်ဖူးထားပြီးသားတချို့ရကြလဲအတွေ့အကြုံတစ်ခုရှိရင်ခုနကတော့ကျန်တဲ့နေရာကြီးတစ်ပါးထပ်ပြီးတော့တုံးလို့ရတယ်ဟိုတချို့ဟာတွေကတူတယ်ပေါ့တူတဲ့ကြောင်အတွေ့အကြုံတစ်ခုရပြီအဲ့ဒီအတွေ့အကြုံပွားပြီးတော့အများကြီးတုံးလို့ရတယ်အဲ့ဒီခါကျတော့လူတစ်ယောက်ကတကယ်ကိုနော်ဥဆောင်မဲ့လီဒါတစ်ယောက်နော်ခေါင်းဆောင်တစ်ယောက်လုပ်မယ်ဆိုလို့ရှိရင်နမတိကဘုသူတာရှိရတယ်ဘယ်အကြောင်းဖြစ်ဖြစ်ကိုယ်ကမြန်မာနိုင်ငံကိုအုပ်ချုပ်တော့မှဆိုရင်မြန်မာနိုင်ငံအကြောင်းကိုလုံးဝမှွေနောက်ပြီးသိရမယ်မြန်မာရဲ့မြန်မာလူတွေအကြောင်းမြန်မာနိုင်ငံရဲ့အကျယ်ဝန်းပထဝီအကြောင်းမြန်မာနိုင်ငံမှာရှိတဲ့မြစ်တွေအကြောင်းမြန်မာနိုင်ငံရှိတဲ့တောတောင်တွေအကြောင်းမြန်မာနိုင်ငံကထွက်တဲ့တရားဇာတ်တွေအကြောင်းမြန်မာနိုင်ငံပောက်တဲ့အပင်တွေအကြောင်းဟုတ်နော်မြန်မာနိုင်ငံရဲ့ခီးလမ်းပန်းတွေအကြောင်းနော်သိရတယ်မြန်မာနိုင်ငံမှာဖြစ်တတ်တဲ့ယောဂဗျာတွေသိရတယ်မြန်မာနိုင်ငံရဲ့ထွက်ကုန်တွေကိုသိရတယ်မြန်မာနိုင်ငံရဲ့ဝင်ငွေတို့သိရတယ်မြန်မာနိုင်ငံရဲ့ထွက်ငွေမချစ်မနေသွင်းရမယ့်ဥစ္စာတွေသိရတယ်မြန်မာလူမျိုးတွေဇယက်ကိုသိရတယ်မြန်မာလူမျိုးတွေရဲ့ကိုယ်ကိုယ်ယုံကြည်မှုကိုသိရတယ်အဲ့တော့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ဘုသူတ္တအကုန်လုံးသိဖို့လိုတယ်နိုင်ငံကောင်းဆောင်လုပ်မယ်လူတယောက်ဆိုတာနောက်တစ်ခုကအဲ့ဒီအပေါ်မှာလည်းအငြင်းအစင်းသာတွေးတောနေမှဒါလည်းရင်ဟုတ်ပြီနော်သူ့ရဲ့နိုင်ငံရေးအတွေးခေါ်လည်းတက်လာတယ်နော်နိုင်ငံရေးအတွေးခေါ်လည်းတက်လာတယ်နောက်တစ်ခုကအတွေ့အကြုံလိုတယ်နိုင်ငံကောင်းဆောင်တယောက်လုပ်တော့မယ်ဆိုလို့ရှိရင်နော်နိုင်ငံကောင်းဆောင်တယောက်ဆိုတာကိုတယောက်တည်းအတွက်မဟုတ်ဘူးကိုမိသားစုအတွက်မဟုတ်တနိုင်ငံလုံးလူပေါင်း150ကျော်အတွက်ကန့်ကြံမှာကိုဆုံးဖြတ်ချက်ချတာဖြစ်တယ်နော်အဲ့ဒီဆုံးဖြတ်ချက်ကနောက်ကျနေလို့တော့မရဘူးအရင်ဆော့လို့တော့မရဘူး right time ချတင်ချတဲ့နေရာမှာချရမှာဖြစ်တယ်ဒါကြောင့်မလို့နိုင်ငံကောင်းဆောင်တယောက်ကနမတိကကိုနိုင်ငံအကြောင်းနော်ကိုနိုင်ငံအကြောင်းကိုနိုင်ငံရဲ့ပထဝီဝင်ကိုအလွတ်ကျနေရတယ်နော်ကျင်နေရတယ်ကိုလူမျိုးတွေအကြောင်းကိုနိုင်ငံတွေမှာနေထိုင်နေကချင်တွေကဘလို့ဇဲကဘလို့ကရင်တွေကဇဲကဘလို့ဗမာတွေရဲ့ဇဲကဘလို့တည်နေရတယ်နော်ထက်ကုန်တွေကိုတည်နေရတယ်တရားဇာတ်တွေကိုတည်ရတယ်ရာဇူးတွေကိုတည်ရတယ်ဘယ်ချိန်မှာရေကြီးမယ်ဘယ်ချိန်မှာမိုးများမယ်ဘယ်ချိန်ကြရင်လားဟိုဘလို့ပြောရလို့ရှိရင်ရေရှားမယ်အဲ့အတွက်လူသန်း90အတွက်ကိုကအကုန်လုံးသူကကျွတ်တင်ပြင်ဆင်ပေးဖို့အတွက်စီမံကိန်းကြီးလုပ်ဖို့အတွက်အများအားစဉ်းစားနေရတယ်အဲကြောင့်နိုင်ငံကောင်းဆောင်ဆိုတာအများအားနိုင်ငံအတွက်စိတ်ကူးယဉ်နေမှသာလေနိုင်ငံကောင်းဆောင်ဖြစ်တယ်အဲ့တော့ကိုယ်နိုင်ငံအကြောင်းကိုကိုယ်နိုင်ငံရဲ့ပထဝီအလွတ်ရရမယ်အကျယ်ဝန်းကဘယ်လောက်ရှိတယ်နေနမိတ်ကဘယ်လောက်ရှိတယ်ဘယ်နည်းနောက်ကိုယ်နိုင်ငံကိုအနှံ့ရောက်ဖူးရမယ်နောက်တစ်ခုကကြတော့ကိုယ်နိုင်ငံရဲ့တမိုင်းကိုကြည့်ရတယ်နော်ကိုယ်နိုင်ငံရဲ့တမိုင်းမှာဘာတွေဖြစ်ခဲ့တယ်ဟာဗကန်ခိကဘယ်လိုဖြစ်လို့တရုတ်ကိုစစ်တရုတ်ကို15ကျင်းဖြစ်တာနိုင်ခဲ့တယ်ဘယ်လိုဖြစ်လို့ဟလာအင်္ဂလိပ်အောက်ကိုရောက်သွားတယ်ဘယ်လိုဖြစ်လို့မြန်မာနဲ့ရခိုင်နဲ့စစ်တွေဖြစ်တယ်ဘယ်လိုဖြစ်လို့မွန်နဲ့မြန်မာနဲ့စစ်တွေဖြစ်တယ်နော်ဒီလိုတမိုင်းချောင်းတွေကိုသိရတယ်ဘယ်လိုဖြစ်လို့ယူရီးယားနဲ့စစ်တွေဖြစ်တယ်တမိုင်းကိုလည်းကြည့်ရတယ်နော်နိုင်ငံကောင်းဆောင်လုတ်တော်မယ်ဆိုရှင်နံပါတ်1ကပထဝီကြည့်ရတယ်နံပါတ်2ကတမိုင်းကြည့်ရတယ်ဟုတ်ပြီနော်နံပါတ်3ကဒီခေပညာတက်ရတယ်ခေပညာတက်ရဆိုတာခုနကတော့ကိုယ်နိုင်ငံရဲ့ဝင်ငွေကဘယ်လောက်ရှိမှလောက်မယ်ကိုယ်နိုင်ငံရဲ့အဓိကစားသုံးကုန်တွေကဘယ်လောက်ဖြစ်တယ်ကိုယ်နိုင်ငံမှာပညာတက်ဒီရဲ့အနေထားကဘယ်လိုရှိတယ်မြန်မာကိုယ်နိုင်ငံမှာရှိတဲ့စင်းရသားတွေအခြေအနေကဘယ်လိုရှိရဲ့ဘာကြောင့်စင်းရနေတာဖြစ်တယ်ဟုတ်နော်အဲ့တော့ဒီအရင်နဲ့ပတ်သက်တော့ခစ်ပညာကိုလိုက်လို့လေဒီနေရာမှာဘယ်လို software တွေဘယ်လိုစားသုံးရမလဲဘယ်လိုနည်းပညာရှင်တွေကိုဘယ်လိုမွေးထုတ်ရမလဲဘယ်လိုနည်းပညာရှင်တွေကိုတော့ဘာလုပ်ရမလဲဗက်စီဝါရေးပေါ်မှာရက်တည်ရမလဲဆိုတော့အတွေးခေါ်မြင်မှုတွေလည်းရှိရတယ်နော်အဲ့လိုရှိုံနဲ့လည်းမရပြန်ဘူးသူကဘဝအတွေ့အကြုံလည်းကောင်းဖို့လိုတယ်နော်ဘဝအတွေ့အကြုံဆိုတာခုနကလိုပေါ့အတသက်လုံးစာတင်လိုက်ကျောင်းကတက်လာကျောင်းကဆင်းလာပြီးချက်ချင်းတိုင်းပြီးရုပ်ကဝဲပြီးဝင်ညို့ဖြစ်သွားတာတိုင်းပြီးအုပ်ချုပ်လို့မရသေးဘူးနော်အဲဆိုရှင်ဒီဘဝရဲ့ကိုယ်နိုင်ငံမှာရှိရဲ့လူတန်းစားဘောင်းဆောင်ရဲ့ခံစားမှုဒီကိုကိုချင်းစာနိုင်ဖို့လိုသေးတယ်နော်အဲ့လိုကိုချင်းစာနိုင်မှသာလျှင်နော်ဒါကကိုကကုံတယ်တရားရဲ့ခံစားမှု
ปัญญาရှင်เดียวไปขันษาหมู่จ้องเสียเสียมาเดียวไปขันษาหมู่ขันษาหมู่นี่หมอเหม่อเล่นเจ๋เลยหลูเลยเสียมาเดียวก็บ่เหม่อเล่นน่ะเลยเลนตมาเดียวก็เบลูขันษาเนี่ยพี่ตูเบลูเหม่อเล่นน่ะเลยเสียมาเดียวก็เบลูขันษานี่เบลูเหม่อเล่นน่ะเลยอย่างฉันน่ะตะทีเดียวก็เบลูขันษานี่เบลูเหม่อเล่นน่ะเลยตูเนี่ยเหม่อเล่นจักก็ตูหลูจินเนี่ยสู้อย่างเว้ยဟုတ်ကဲ့နော်ဒါကြောင့်မလို့ကျွန်တော်တို့ကဘာလဲဆိုရှင်ခုနဒါပညာနဲ့ပတ်သက်တာဘိုင်းပေါ့နော်အဲ့ခါကျတော့ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့ကဘာလဲခုနကဘုဒ္ဓအတွေးခေါ်တွေရှိမယ်အဲ့ဒီဘုဒ္ဓအတွေးခေါ်တွေကိုဟလာໝွေနောက်မှသာလျင်အဲ့ဘုဒ္ဓတွေကိုໝွေနောက်မှသာလျင်အတွေးခေါ်တွေရတယ်အဲ့ဒီအတွေးခေါ်တွေကိုအတွေ့အကြုံနဲ့ပေါင်းစပ်မှန်ဆုံးဖြတ်ချက်ကိုဒိုင်းနေဒိုင်းနေဒိုင်းနေချနိုင်တယ်ဆုံးဖြတ်ဒိုင်းနေဒိုင်းနေချနိုင်လို့ရှိရင်ဘာဖြစ်လဲဆိုရှင်အချိန်အရဝစ်ဖြစ်မှာတော့အချိန်ဆုံးရှုံးမှုဖြစ်မှာတော့နောက်မှကျွန်တော်အချိန်ကြော်မှဆုံးဖြတ်ချက်ချလိုက်ခါကျရင်အစင်ကမပြေတော့ဘူးသူ့အချိန်နဲ့သူရှိရအချိန်ကလူတွေကိုမဆောင်ဘူးနော်အချိန်ကလူတွေမဆောင်ဘူးသူ့အချိန်နဲ့အတူဖြစ်ဖို့သူ့အချိန်နဲ့သူမဖြစ်လို့ရှိရင်အစင်မပြေဘူးဟုတ်လားကလေးတယောက်က6နှစ်မှကြောင်းနေရမယ်အသက်21 22မှဝဲရရမယ်အသက်25လောက်မှအိမ်တော်ကြရမယ်ဟုတ်နော်အသက်35လောက်မှခုနကိုပိုင်အိမ်နဲ့နေနေရမယ်အသက်50မှာကိုသားသမီးတွေကိုကြောင်းထားနိုင်တဲ့အဆင့်ကိုပြန်ရောက်လာမယ်အသက်60မှာအနားယူပြီးတော့ကျန်းမာရေးအတွက်စုဆောင်းထားတဲ့ပတ်စံရှိရမယ်ဘဝတစ်ခုကဒီတိုင်းသွားရမယ်အဲ့တိုင်းသွားရမယ်ဆိုလို့ရှိရင်တော့သူကအရင်ကြီးကျယ်တဲ့ခုနကဘယ်လိုဒုက္ခတွေစိတ်ပူပန်မှုတွေမရှိတော့ဘဲနဲ့တည်ခြင်းတရားကိုရင်ဆိုင်ဖို့အတွက်60ရဲ့နောက်ပိုင်းမှာတရားဘာဝနာကိုလုပ်လို့ရတယ်နော်အဲ့တော့အဲ့လို single ပြောင်းလဲသွားဖို့ဆိုတာကျွန်တော်တို့ရဲ့ခုနကပေါ့နော်ဒီနိုင်ငံတော်မှာတိဆောက်ထားတဲ့တိဆောက်ပုံကခုနကအတီးတီးအတက်ကအတက်ကအတွက်အဆင်ပြေအောင်ကျွန်တော်ကချူတင်ပြီးတော့တော့စဉ်းစား plan လုပ်နိုင်ဖို့လိုတယ်နော်အဲ့ဒါဆိုလို့ရှိရင်တော့ဒီနိုင်ငံတော်ကတာယာဝါပြောတဲ့ငြိမ်းချမ်းတဲ့နိုင်ငံတစ်ခုဖြစ်လာမယ်နော်အဲ့ခါကျတော့ကျွန်တော်တို့ဒါကတော့ကျွန်တော်ကဟိုနိုင်ငံရေးပဲရောက်သွားကိုကနိုင်ငံရေးစိတ်ဝင်စားပြီးတော့ဘာဖြစ်ဖြစ်ဘာမှစဉ်းစားစဉ်းစားနောက်ဆုံးနိုင်ငံရေးမှာဆုံးဆုံးသွားတာပေါ့နော်အဲ့အဲ့လိုမျိုးရှိတယ်အဲ့တော့ကြိုကြပါစို့ဒီကျမ်းမာရေးနဲ့ပတ်သက်ပြီးဘုသူကအကျယ်ရှိတယ်ကျွန်တော်အများကြီးလေ့လာထားတယ်ဒါကြောင့်ကျွန်တော်အများကြီးရှင်းပြနိုင်တယ်အဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့အနည်းဆုံးပေါ့နော်ကျွန်တော်တင်နီးစရာပေါ့နော်ကျွန်တော်ဒီစမ်းပြီးတင်ကြပေးတဲ့ course တစ်ခုဟာကျမ်းမာရေးနဲ့လူခန္ဓာဆိုတဲ့ course ခုကိုကျွန်တော်ကဘယ်လောက်သင်ရလဲဆိုလို့ရှိရင်စုစုပေါင်းနိုင်30တင်ရတယ်။နိုင်30တင်မယ်ဆိုရင်ကျမကြီးနဲ့ပတ်သက်စိတ်နဲ့ဟိုဟာတော့ခုနလိုပေါ့နော်။ဟိုကံစိတ်ဥတုအဟာရကိုမျှတအောင်နေထိုင်ဖို့အတွက်အသက်ရှည်အောင်နေထိုင်ဖို့အတွက်ဘာဒီဘာကြီးလိုရဲဆိုတဲ့သိပ္ပံနည်းကြလေ့လာထားတဲ့ကျွန်တော်ရဲ့လေ့လာမှုအတွေ့အကြုံရှိတယ်။အဲ့ဒါဒီနိုင်30တင်ရတယ်။နော်။နိုင်30ပြောလို့ရှိရင်ဒီကောင်လိပ်ပတ်လဲပါ။နော်လိပ်ပတ်လဲပါ။အကယ်၍အသက်20ဝန်းကျင်လောက်မှသာဒီဘုဒ္ဓအတွေ့အကြုံဒီရှိမယ်ဆိုလို့ရှိရင်အဲ့လူကလိုက်နာမယ်ဆိုရင်ကျွန်တော်လေ့လာထားတာပေါ့ကျွန်တော်လေ့လာထားတဲ့နိုင်30စာကျမ်းမာရေးနဲ့ပတ်သက်တဲ့ဘုဒ္ဓတ္တเนาะကိုအသက်20လောက်မှာတေချာတိပြီးတော့เนาะလိုက်နာမယ်ဆိုရင်အဲ့လူကယောဂအကြီးကြီးမားမားတွေဖြစ်เสียအကြောင်းကိုမရှိဘူးဒီမျိုးရိုးအရာဖြစ်တဲ့ယောဂါကတော့တစ်မျိုးပေါ့ကံကြောင့်ဖြစ်တဲ့ယောဂါကတော့မျိုးရိုးအရာဖြစ်တဲ့ယောဂါကတော့မျိုးเนาะအဲ့ဒါကြီးကလွဲလို့ရှိရင်ကျွန်တော်လိလစီးပူးထားတဲ့ကျမ်းမာရေးနဲ့ဘုဒ္ဓတ္တเนาะအနာကြီး30သာကိုတေချာသဘောပေါက်ပြီးတော့လိုက်လဲလိုက်နာမယ်ဆိုလို့ရှင်သူကယောဂကြီးကြီးမှာရဆရာအကြောင်းမရှိဘူးကျွန်တော်တေချာလိလထားမှုလေကျွန်တော်အကြိုက်လိလထားတာကျွန်တော်6နှစ်လိလထားတာဟုတ်ပြီနော်ကျွန်တော်6နှစ်တိတိကျမ်းမာရေးကိစ္စပေါ့နော်ကိုယ်တိုင်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ခံစားရတဲ့အတိုင်းတာမှာကျွန်တော်ဒီကျမ်းမာရေးနဲ့ပတ်သက်တဲ့ဘုဒ္ဓတ္တเนาะစိတ်နဲ့ပတ်သက်တာအာဟာရနဲ့ပတ်သက်တာနော်ဘုဒ္ဓနဲ့ပတ်သက်တာနော်ခန္ဓာကိုယ်ရဲ့နေထိုင်စားသောက်မှုနဲ့ပတ်သက်တာနော်အဲ့ဒီအကုန်လုံးကိုကျွန်တော်6နှစ်လေ့လာတယ်6နှစ်လေ့လာတဲ့အခါမှာဘာဖြစ်လာလဲဆိုလို့ရှိရင်အဲ့ဒီဥစ္စာတော့အသက်20လောက်မှာတည်ပြီးလိုက်နာလို့ရှိရင်အဲ့လူကယောဂကြီးမှဖြစ်เสียအကြောင်းကိုမရှိဘူးအဲ့ဒါကျွန်တော်မှရှိတယ်ကျွန်တော်စမ်းပြီးသင်ပေးမှုတယ်ကျွန်တော်သင်တန်းသားတွေကိုနော်ကျွန်တော်သင်တန်းသားတွေကျွန်တော်အခုဆိုရင်အဲ့ဒါကိုလူ150လောက်ကိုကျွန်တော်စမ်းသင်ပေးမှုတယ်သင်ပေးတဲ့အခါမှာအရန်ကိုထိရောက်တာကိုတွေ့ရတယ်နော်သူတို့တေချာသဘောပေါက်သွားလိုက်နာတော့သူတို့အပိုင်းပေါ့မလိုက်နိုင်တော့မရဘူးလိုက်နာဖို့လိုတယ်လိုက်နာဖို့လိုတယ်လက်ကျင်ဖို့လိုတယ်အဲ့ဒီဥစ္စာရှိရဲကျွန်တော်အဲ့ဒါကိုဟောစိတ်ကူးရတော့ကျွန်တော် YouTube program နဲ့ဒီနာရီ30သားကို YouTube ကနေပြီးတော့ဟောဟောနော်တေချာလေးလုတ်ပြီးတော့မှကျွန်တော်ဒါကိုဖြန့်ဝေဖို့ရှိတယ်ဖြစ်နိုင်ရင်တော့ကျွန်တော်အဲ့ဒီဥစ္စာကိုကြောင်းမှပြထမ်းကျင်တာ
အထက်တန်းကျောင်းမှာပြသန်းကျင်တာသို့တော့ကျွန်တော်အဲ့လောက်ဒီအချိန်ပေးပြီးတော့မလုပ်နိုင်သေးဘူးကုတိလည်းကျွန်တော် YouTube Channel နဲ့ YouTube ဒီ Studio လေးကိုကုတိကျွန်တော်မတည်ဆောက်နိုင်ဘူးအချိန်လည်းမအားဘူးပေါ့နော်အဲ့လိုမျိုးလေးဖြစ်နေတယ်အဲ့တော့ဒါလေးလည်းတရက်ကြာကျွန်တော်ပြပေးပါမယ်သူ့ရဲ့ခေါင်းစဉ်ကတော့ကျမ်းမာရေးနဲ့လူခန္ဓာဆိုတဲ့ခေါင်းစဉ်နဲ့သိပ္ပံနိကြလေ့လာထားတာဖြစ်တယ်သို့တော်လည်းပဲရှုပ်ရှုပ်ထွေထွေသိပ္ပံဝါရတဲ့တခုမှမပါဘူးနော်လူတိုင်းလူတိုင်းနားလည်နိုင်တဲ့စကားလုံးတွေနဲ့ကျွန်တော်ရှင်းပြလို့ရတယ်နော်အဲ့ဒါတကယ်ကြရင်ကျွန်တော်အကြေချိတ်ပြောရမယ်ဒီကျမကြီးနဲ့ပတ်သက်တဲ့เนาะဒီဒုဒ္တာပါကံစိဥတ္တဟာရကိုအကြေချဲ့ပြီးတော့เนาะအကြေချဲ့ပြီးတော့ဒီစေပညာရှုတော့เนาะအာနောက်ပြီးလို့ရှိရင်တခြားကုဏတော့တဘာဝတရားဆိုင်ရာရှုတော့ပေါ့เนาะသိပ္ပံနိကြเนาะကျွန်တော်လေ့လာထားတဲ့ဥစ္စာကိုဟိုနောက်ညှောက်ရေးကိုကြိုးစားပေးမယ်เนาะအဲ့တော့ဒီညတော့ပြောတာရှည်သွားပြီအဲ့တော့ကျွန်တော်တို့ကဘာလဲဆိုလို့ရှိရင်လူမှာဘုဒ္ဓရဲ့အတွေ့ခေါ်ရဲ့အတွေ့အကြုံရဲ့လူတယ်ဟုတ်လားဘုဒ္ဓရဲ့အတွေ့ခေါ်ရဲ့အတွေ့အကြုံရဲ့ရှိမယ်ဆိုလို့ရှိရင်ဒါပညာရှိပါပြီเนาะပညာတတ်တယ်မဟုတ်ဘူးเนาะပညာရှိပါပြီပညာရှိတရားဖြစ်ဖို့ဆိုလို့ရှိရင်ဘုဒ္ဓအတွေ့ခေါ်အတွေ့အကြုံရှိဖို့လိုတယ်အဲ့တော့လူဘဝကိုချုပ်ထားတာဒီသီလတမာတိပညာဖြစ်တယ်အဲ့တော့အဲ့ဒီဥစ္စာကိုလေ့လာမယ်အဲ့ဒီဘုဒ္ဓရဲ့အတွေ့အခေါ်အတွေ့အကြုံရှိရင်ပညာအပြင်ပြည့်စုံသွားပြီ။သီလတမာတိပညာမှာပညာရှိရင်သူ့အောင်သီလနောက်ကရှိလာတယ်။ပညာရှိလာတဲ့အခါမှာအနာဂတ်ကိုကြိုးမြင်လာတယ်။အကြောင်းနဲ့အကျိုးကိုပိုသိလာဒါလို့ရင်ဘာဖြစ်မယ်ဆိုသိလာတယ်။သိတဲ့အခါမှာစင်ချင်းလာတယ်မကောင်းတာကိုမလုပ်တော့ဘူး။ရေတို့ကောင်းပါဦးလည်းမလုပ်တော့ဘူး။ရေရှည်ကောင်းအောင်အဲ့ကြောင့်ရှင်ပညာတက်လာတဲ့မြတ်လူကဘာဖြစ်လာလဲ။သီလရသီလရှိလာတယ်။ပညာရှိလာရင်သီလရှိလာတယ်။ပညာရှိလာတော့သီလရှိလာလို့ရှင်လေဟုတ်ကုန်ဒီကုန်ဟိုသွားဒီသွားဒါလိုက်ရှင်တဲ့အမျိုးပြောင်းနေတော့တီတီဂျီဂျီတီတက်နဲ့ဥဒိကျတခုလောက်တာခါမှာသူ့အောင်တမာတိရလာတယ်အဲ့တော့သီလတမာတိပညာသည်ဆက်ဆက်နေတယ်တမာတိရှိရင်လည်းပညာရှာလို့လွယ်တယ်ဘာလို့တမာတိအားကောင်းရင်ဘာစာကြက်ကြခဏလေးပဲဘာလိလာလိလာခဏလေးနဲ့တက်တယ်တမာတိအရန်အားကောင်းလို့ရှိရင်လူတရားရဲ့စိတ်ကိုတော့ဖောက်မြင်နိုင်တယ်နော်အဲ့ခါကျတော့အဲ့တော့ပညာတက်လာတဲ့အမျှတမာတိအားကောင်းလာလို့တမာတိအားကောင်းလာတဲ့ပညာတက်ဖို့လွယ်လာတယ်အဲ့တော့ပညာအားကောင်းမယ်သီလအားကောင်းမယ်ဆိုလို့ရှိရင်တမာတိအားကောင်းမယ်သီလကသူ့အကိုလိုက်လာတယ်။ပညာသည်ဒါပညာကြောင့်သီလဖြစ်လာတာ။ဟုတ်တယ်နော်။အဲ့တော့လူမှုကမှာတကယ်တန်ဖိုးရှိတဲ့လူတယောက်ဖြစ်ဖို့ဆိုတာသီလတမာတိပညာနော်။ဒီသုံးခုပြည့်စုံလို့ရှိရင်သူသည်တကယ်ကိုတန်ဖိုးရှိတဲ့လူတယောက်ဖြစ်တယ်။ဥပမာညီမကြီးမဆိုရင်ဒါပါမောက္ခကျုပ်ဆရာတော်ဘုရားကြီးလိုမျိုးပေါ့နော်။ကျွန်တော်အနေနဲ့ပြောမှဆိုရင်ညီမနိုင်ငံမှာပညာအတတ်ဆုံးပုဂ္ဂိုလ်သည်ပါမောက္ခကျုပ်ဆရာတော်ဘုရားကြီးဖြစ်တယ်။နော်အဲ့ခါကျတော့သီလတမာတိပညာဆိုတာဒီလူ့ဘဝကိုချုပ်ထားတဲ့လူတယောက်ရဲ့တန်ဖိုးပဲဖြစ်တယ်အဲ့တော့ဒီမှာသီလတမာတိပညာမှာသီလဆိုတာကလည်းပဲနော်စောက်တရားအမှန်ခက်တယ်အမှန်ခက်တယ်နော်အဲ့တော့သီလတမာတိပညာကိုတချို့ကတော့ငွေရပါနဲ့ပတ်ဝန်းကျင်ကောင်းတဲ့တို့ကြောင့်သီလကိုအော်တိုမက်တစ်ရသွားတာရှိတယ်ပတ်ဝန်းကျင်ကောင်းမှငွေဖွားရတယ်အဆူဆုံးမှကောင်းတဲ့တွေ့တယ်သူရဲ့ဇယိုက်ကလည်းပဲစုံစုံမှလွယ်တော်သူဖြစ်မယ်ဆိုလို့ရှိရင်သူတို့ကမုံမွယ်ကြီးငငယ်လေးကလေးအတိုင်းပညာအားမကောင်းတဲ့တိုင်သီလအားကောင်းတဲ့လူဖြစ်တယ်။နော်အဲ့လိုပေါ့။အဲ့တော့ပညာအားကောင်းလာလို့ရှိရင်လည်းပဲသူကဘာဖြစ်ပညာအားကောင်းလာလို့ရှိရင်လည်းသူကတိလအော်တိုရလာတယ်။ပညာနဲ့တိလကောင်းလာလို့ရှိရင်တမာတိကတက်လာ။တမာတိတက်ရင်ပညာအထက်ကောင်းလာတယ်။အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပညာကတော့အရေးကြီးတယ်။နော်ပညာတက်လာတဲ့အမြတ်ပညာရှိနေမှာသူကလူတော်ဖြစ်လာမယ်အဲ့တော့သီလတမာတိပညာတတ္တိအဲ့မှာလုတ်ရဲကံရဲတဲ့တတ္တိအရေးကြီးတယ်အဲ့တော့သီလတမာတိပညာရှိနေုံနဲ့လည်းပဲဟိုဆိုရင်အတွေ့ပြင်အဘုဒ္ဓအတွေ့အကြုံအတွေ့ခေါ်ရှိနေုံနဲ့တတ္တိမရှိနေဘာမှမဖြစ်ဘူးကြောင်ရဲဆိုရဲလုတ်ရဲကံရဲဆုံးဖြတ်ချက်ချရဲတာဝန်ခံရဲတဲ့လူဖြစ်ဖို့လည်းလိုတယ်ဓမ္မသာလျင်ခုနလိုပေါ့နော်ဘဝတစ်ခုရဲ့အောင်မြင်မှုရဖို့ဆိုရင်ဘုဒ္ဓရှိရမယ်ဘုရားရှိဖို့အတွက်မလုပ်ရမလဲများများနားထောင်ရမယ်နော်များများနားထောင်ရမယ်များများလေ့လာရမယ်များများဆွေးနွေးညှင်းခေါ်ရမယ်များများခီးသွားဖို့ရမယ်စာအုပ်တွေအများကြီးဖတ်ဖို့ရမယ်ရုပ်ရှင်တွေအများကြီးကြည့်ဖို့ရမယ်အများကြီးစိတ်ကူးရင်ရမယ်ခီးကြီးတွေအများကြီးသွားရမယ်ဆိုလို့ရှိရင်ဒါဘုဒ္ဓရရအဲ့ဒီဘုဒ္ဓတွေကိုအလကားမထားဘဲနဲ့ဒီဘုဒ္ဓတွေဘာကြောင့်ဆိုတာကိုအားတိုင်းစဉ်းစားလို့ရှိရင်အတွေးကောတက်လာဟုတ်လားအဲ့တော့ဘုဒ္ဓရဲ့အတွေ့အခေါ်ရဲ့ဟာလှုပ်ဖူးကံမှုမှာပြဿနာကြီးအများကြုံလို့ရှိရင်အတွေ့အကြုံတရားလာဟဲ့အဲ့တော့ဘုဒ္ဓအတွေ့အခေါ်အတွေ့အကြုံသုံးခုလို့ရှိရင် तू ကပညာရှိဖြစ်လာတယ်ဒါမဲ့ပညာရှိဖြစ်လာပြီးရဲ့နောက်ဘက်မှာလဲတတ္တိရှိဖို့လိုတယ်
ဘာမှမလုပ်ရင်ဘာမှမဖြစ်ဘူးလုတ်တိုင်းကင်တိုင်းကင်တိုင်းမှာအလုတ်တိုင်းအလုတ်တိုင်းမှာစိန်ခေါ်မှုတွေနဲ့ပြဿနာရှိတယ်။အဲ့ဒီပြဿနာတွေကိုများများကြော်လွှားရဲရမယ်။များများတာဝန်ခံရဲရမယ်။ဟမ်အဲ့လိုဖြစ်လို့ရှိရင်အဲ့ဒီတတ္တိလိုတယ်။ဒါကြောင့်မလို့ဘုဒ္ဓရဲ့အတွေးခေါ်ရဲ့အတွေ့အကြုံရဲ့တတ္တိရဲ့ဒီသုံးခုပေါင်းလို့ရှိရင်တော့နော်သူဒီခုနကတိလသမာဓိပညာသုံးခုပြည့်စုံတဲ့လူတယောက်လို့ဖြစ်သွားမှာအဲ့တော့တတ္တိဆိုတာကလည်းခုနဟိုတခါပြောသလိုပေါ့တိလရှိရင်တတ္တိရှိရယ်လိန်ကောက်ထားတဲ့လူကတတ္တိမရှိဘူးလိန်ထားတဲ့လူကအလိန်ခုနလိုပေါ့နော်ဟိုအမှန်အမှားနဲ့လိုက်ဖုံနေရတဲ့အခါမှာသူကရင်ဆိုင်ပြီးတော့ဖြည့်ရှင်ရတဲ့တတ္တိမရှိဘူးမှန်တဲ့လူကဖြည့်ရှင်ရတယ်နော်လူရှိသူရှိဖြည့်ရှင်ရလူရှိသူရှိရင်ဆိုင်ရတယ်ဟုတ်လားအဲ့တော့တိလရှိလို့ရှိရင်တတ္တိရှိတယ်သူကဆက်ဆက်နေတာဒါကြောင့်မို့တိလသမာဓိပညာသုံးခုကြည့်ဆောင်သွားရည်ရှိရင်တတ္တိရဲ့သူ့အော်တိုလိုက်လာတယ်နော်အဲအဲ့လိုသဘောတရားလေးရှိရအဲ့တော့ဒီညဖို့တော့ခြေသွားပြီအဲကျွန်တော်ကြုံရင်ကြုံသလိုကျွန်တော်လေ့လာထားတဲ့ကျမ်းမာရေးနဲ့လူခန္ဓာဆိုတဲ့ဥစ္စာကိုကျွန်တော်ကြိုးစားပြီးတော့ညဝေဖို့ကျွန်တော်လုပ်ပါမယ်နော်အဲ့ခါကျတော့သူကနာရီ30တောင်လိုတယ်နော်나이30တောင်လူတယ်အဲ့ခါကျတော့အခုလောလောဆယ်ဟလာကျွန်တော်တို့တော်လန်ရေးအတွက်တော်လန်ရေးကာလအတွက်မှာကျွန်တော်တို့ပြည်သူတွေအတွက်အရေးကြီးဆုံးသည်နံပါတ်1ကဘာလဲဆိုတော့အခါကျတော့နိုင်ငံရေးဖြစ်တယ်တော်လန်ရေးနိုင်ရင်ပြဿနာအလုံးပြေလည်တယ်နံပါတ်2ကတော်လန်ရေးပြီးရသည့်အသက်ရှင်ကြံရစ်ခဲ့ဖို့အတွက်ကျမ်းမာရေးအရေးကြီးတယ်အဲ့တော့ကျမ်းမာရေးကိုဘယ်လိုလိုက်စားလိုက်နာရမလဲဆိုတဲ့ကိစ္စကြီးရှိတယ်အဲ့တော့ကျွန်မနောက်တစ်ပတ်ကျရင်ကျွန်တော်အစာရင်ယောဂအကြောင်းပြောပြမယ်ဟုတ်ပြီနော်အဲ့ခါကျတော့ဟိုပါပေါ့နော်အဲ့တော့ကျမ်းမာရေးအရေးကြီးရယ်ပြီးလို့ရှိရင်စီးပွားရေးအရေးကြီးရယ်နော်ဘယ်လိုပဲဖြစ်ဖြစ်နော်ချမ်းသာဖို့မဟုတ်တည်တောင်ကိုယ့်ကိုယက်တည်နိုင်ဖို့နေမကောင်းရင်ဆိတ်ကူနိုင်ဖို့နဲ့လက်ရှိရှေ့တန်းမှာတွားနော်အသက်ပြည့်ပြီးလှုပ်ရှားနေတဲ့သူတွေအတွက်တက်နေသမျှထောက်ပံ့နိုင်ဖို့အတွက်ပတ်စံရှာဖို့စီးပွားရေးလုပ်ဖို့လည်းအရေးကြီးရယ်နောက်တစ်ခုကကလေးပညာရေးအရေးကြီးရယ်နော်ကလေးပညာရေးကလေးကယက်နေမှာမဟုတ်ဘူးတော်လိုင်းကာလထဲမှာ3နှစ်ကြီးသွားပြီနော်3နှစ်သားကအခု6နှစ်ဖြစ်တော့ចောင်းထားဖို့အရွယ်ရောက်လာပြီနော်အဲ့လိုပဲခုနကမှဆယ်နှစ်အောင်ထားပြီးသားလူကအခုအထိတက်ကတူမတက်ရသေးဘူးเนาะအဲ့အတွက်ကြောင့်เนาะလူမိဘတွေအလုံးကဒီဟာနဲ့ကလေးတွေအတွက်အနာဂတ်အတွက်အများကြီးပူလောင်စိတ်ဆင်းရဲနေတယ်ဒါကြောင့်မကလေးတွေရဲ့ပညာရေးနဲ့ဟိုမိဘတွေကတခြားသဘောပေါက်ပြီးတော့တက်နေတဲ့များကလေးပညာရေးကိုဘယ်လိုအခက်အခဲတွေကြားရတယ်ဘယ်လိုတိဆောက်ပေးမလဲဆိုတဲ့ကိစ္စကြီးလည်းလိုတယ်ဖြစ်နေတော့ညတိုင်းကိုလိုက်ပြောနေမှာအဆင်ပြေမှာပြောစရာတွေကအများကြီးပဲနော်ကျွန်တော်မှမျှဝေစရာတွေပေါ့ကျွန်တော်မှဝမ်းစာတွေအများကြီးရှိတယ်ကျွန်တော်အများကြီးလေ့လာတာပဲသို့တော့အချိန်ပေါ့အချိန်ကျွန်တော်တည်တဲ့ပို့ပြီးတော့ပေးနိုင်ဖို့လုပ်ရမယ်နော်အဲ့တော့အဲ့ဒါပါပဲနော်အဲ့တော့နံပါတ်1နိုင်ငံရေးအရေးကြီးဆုံးနေ့တိုင်းနိုင်ငံရေးအကြောင်းစဉ်းစားပါတော်လိုင်းအကြောင်းစဉ်းစားပါနံပါတ်2ကကျမ်းမာရေးအရေးကြီးတယ်တော်လိုင်းပြည့်ရသည့်အသက်ရှင်ရည်နိုင်ဖို့လိုတယ်နံပါတ်3ကဘာလို့လဲဆိုလို့ရှိရင်ခုနကတော့စီးပွားရေးအရေးကြီးတယ်နော်သူများကိုစီရအလှူခံစရာတောင်းစရာအချီးစရာမလိုပဲနဲ့ကိုယ်ဝင်ဝင်တဲ့ကိုရည်ပြီးတော့မှကိုယ့်အကူရည်တည်ုံတင်မဟုတ်ဘူးအသက်ပေးတိုက်ပွဲလူကနေလူကိုထောက်ပံ့နိုင်ဖို့အတွက်ကြိုးစားရမယ်နောက်တစ်ခုကကလေးပညာရေးအတွက်ဒီလိုအခက်အခဲတွေကြားရနေပြီးတော့ကိုယ့်ကလေးကိုကိုမရှိရတဲ့နောက်ပိုင်းဘဝတစ်ခုကိုရင်ဆိုင်နိုင်ဖို့အတွက်သူ့ကိုအเจ้าမသွားပဲနဲ့အเจ้าမသွားရပဲနဲ့တောင်မှဘယ်လိုမျိုးတတ္တိတွေမူဖားပြီးဘယ်လိုဘုဒ္ဓတာတွေဘယ်လိုအတွေးခေါ်တိဆောက်ပေးမယ်ဆိုတဲ့ဥစ္စာတွေလည်းအရေးကြီးပါတယ်နော်အဲ့တော့ဒီလေးချက်ကိုနေ့စဉ်နဲ့များခေါင်းထဲမှာထည့်ပြီးတော့ဘုလင်းအိယာထားနံပါတ်1ငါတို့နိုင်ငံရေးကြီးရဲ့တော်လိုင်းရေးနဲ့ပတ်သက်ရင်ငါတို့တော်လိုင်းရအောင်နိုင်ပါပဲနော်တော်လိုင်းပြည်ရနဲ့ပြည်သနာအားလုံးပြည်လည်မယ်ဆိုတဲ့နော်အဲ့ဒီတရဏဂုံကိုအရင်လုပ်အဲ့ဒါပြီးလို့ရှိရင်ဒုတိယအကျမ်းမာအောင်နေထိုင်ဖို့တော်လိုင်းပြည်ရဒီတက်ရှင်ကြရည်နိုင်ဖို့လုပ်နောက်တစ်ခုကတော့ဝန်စာရှာဖို့ပြုဖို့လို့နောက်ဆုံးတစ်ခုကတော့ခလေးတွေအတွက်လိမ္မာရေးရရှိအောင်စီကန်းရှိအောင်ဘုသူတရရအောင်အတွေးခေါ်ရေးတိုးတက်အောင်နောက်အားရင်အားသလိုကိုသားသမီးတွေနဲ့စကားပြောဖို့လိုတယ်နော်သားသမီးနဲ့မိဘကအများကြီးစကားပြောဖို့လိုတယ်နော်အဲ့တော့အားရင်ကိုသားသမီးနဲ့ကိုစကားပြောကြပါနော်အဲ့ဥစားလေးပြောချင်ပါတယ်အဲ့တော့အားလုံးနှုတ်ဆက်ပါတယ်နော်အဲ့တော့နောက်တစ်ပတ်ပေါ့နော်လာမယ့်ဒီနေ့ကြာတာပြည့်ဆိုတော့ Sunday သမုံ Monday ကိုကျွန်တော်တက်နေတယ်ဗျာเนาะ live တွေ့လင်းအောင်ကြိုးစားပါမယ်အဲ့လိုအခုလိုမျိုးပေါ့ကျွန်တော်တပတ်ကတင်းလာနဲ့အဲတင်းရည်တင်းလာမှာအခုလိုမျိုးဘူးသူတာလေးတွေကျွန်တော်မျှဝေပေးခြင်းနဲ့နောက်တစ်ခါကြာတာပြည့်နေ့မှာတော့နိုင်ငံရေးနဲ့ပတ်သက်တဲ့ဥစ္စာလေးတွေကိုကျွန်တော်ကြိုးစားပြီးတော့เนาะဟို live လွှင့်နိုင်အောင်ကြိုးစားပါမယ်เนาะနောက်ပြီးတော့တော်လန်ရေးကတကယ်နိုင်မှာပါပြီးလို့ရှိရင်နိုင်ဖို့လည်းအရန်နေနေပါပြီအဲ့တော့ဘဂမဆုံးပါနော်အားလုံးကိုနိုင်ပါကျမ်းမာချမ်းသာကြပါစေ